လော်ဒေါင်းချတယ်ဆိုတာကဘာလဲဆိုရင်တော့အယူရှင်းဆုံးပြောရရင်နေရာဒေသတစ်ခုမှာလူဝင်ထွက်သွားလာမှုကိုကန့်သက်ထိန်းချုပ်လိုက်တဲ့ဒေသတစ်ခုလုံးကိုပိတ်ဆို့လိုက်တဲ့ရေးပေါ်လှုပ်ဆောင်မှုနည်းလမ်းတစ်ခုပဲဖြစ်ပါတယ်။ဒေသတစ်ခုလုံးပေါ်ချမှတ်တဲ့ quarantine အခြေစားမျိုးလို့လည်းမြင်ရင်လည်းရပါတယ်။COVID-19 လိုကူးစက်ရောဂါဖြစ်ပွားတဲ့အချိန်ကာလမျိုးမှာလော်ဒေါင်းလုပ်ခြင်းအဖြစ်လူစုလူဝေးနဲ့လူဝင်ထွက်သွားလာမှုတွေအပြင်လူတစ်ယောက်နဲ့တစ်ယောက်ထိတွေ့ဆက်ဆံမှုကိုလျော့နှဲသွားစေမှာဖြစ်ပါတယ်။ရလက်အဖြစ်ရောဂါကူးစက်ပြန့်ပွားမှုလျော့နှဲနှီးကွေ့လာမယ်။ကျန်းမာရေးဝန်ဆောင်မှုတွေအတွက်လုံနိုင်ကိုင်းနိုင်နိုင်နိုင်နှင်းနှင်းရှိလာမယ်။ရောဂါရှိသူနဲ့ထိတွေ့ခဲ့သူတွေကိုပြန်လိုက်ရတာပိုပြီးလွယ်ကူလာနိုင်တဲ့စတဲ့အကျိုးကျေးဇူးတွေရှိပါတယ်။မြန်မာနိုင်ငံမှာ COVID-19 အတည်ပြုလူနာတွေတွေ့ရှိပြီးတဲ့နောက်ပိုင်းမှာယောဂထင်းချုပ်ဖို့အတွက်အမြန်ဆုံးလော့ဒေါင်းလုပ်တင်တယ်ဆိုတဲ့အကြံပြုချက်တွေကိုလူမှုကွန်ရက်တစ်ခွင်မှာမြင်တွေ့လာရပါတယ်။ဒီတစ်ခါတော့လော့ဒေါင်းနဲ့ပတ်သက်လို့စဉ်းစားစရာအချက်တချို့ကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ဒါကြောင့်ဒီဗီဒီယိုလေးကိုအဆုံးထိကြည့်ရှုပေးဖို့တောင်းဆိုလိုက်ပါတယ်။အစီအစဉ်လေးမစခင်မှာကျွန်တော်ရဲ့ YouTube Channel လေးကို Subscribe လုပ်ထားဖို့နဲ့ဗီဒီယိုအသစ်တင်တိုင်းသိရအောင်ဘေးနားကခေါင်းလောင်းလေးကိုနှိပ်ထားပေးကြပါခင်ဗျာ။ကဲဆင်သစ်ဖြင့်တော့စလိုက်ကြအောင်ပါ။နိုင်ငံမှာလော်ဒေါင်းချလိုက်ခြင်းအဖြစ်ကျွန်တော်အထက်မှာတင်ပြသလိုရလက်အဖြစ်ယောဂကုဆက်ပြန့်ပွားမှုညွန်နေနှိကွေးလာမယ်ကျန်းမာရေးဝန်ဆောင်မှုတွေအတွက်လုံနိုင်ကိုင်းနိုင်နိုင်နိုင်နှင်းနှင်းရှိလာမယ်ယောဂရှိသူနဲ့ထိတွေ့ခဲ့သူတွေကိုပြန်လိုက်ရတာပိုပြီးလွယ်ကူလာနိုင်တဲ့စတဲ့အကျိုးကျေးဇူးတွေရှိလာနိုင်ပါတယ်ဒါပေမဲ့ရွေးချယ်မှုတိုင်းမှာကောင်းကျိုးနဲ့ဆိုးကျိုးရှိသလိုပဲလော်ဒေါင်းမှာလည်းအကျိုးအပြစ်တွေရှိပါတယ်ပြီးတော့ဒီအကျိုးပြစ်တွေဟာကျန်းမာရေးကဏ္ဍတစ်ခုပေါ်မှာသာမဟုတ်ပဲဆက်ဆက်လျက်ရှိတဲ့တခြားကဏ္ဍတွေကိုလည်းတက်ရောက်မှုရှိပါတယ်။ဒါကြောင့်ဆုံးဖြတ်ချက်တစ်ခုခုကိုမချခင်လော်ဒေါင်းအတွက်တောင်းဆိုမှုကိုမပြုလုပ်ခင်ထဲ့သွင်းစဉ်းစားတဲ့အချက်တွေရှိနေပါတယ်။နံပါတ်1လော်ဒေါင်းရဲ့အခြေခံလူဒန်းစားများလော်ဒေါင်းကာလမှာမရှိမဖြစ်လိုအပ်တဲ့ဝန်ဆောင်မှုလုပ်ငန်းများမှအပကျန်တဲ့စီးပွားရေးလုပ်ငန်းမှတ်သမျှကိုပိတ်သိမ်းရမှာဖြစ်ပါတယ်။မရှိမဖြစ်လိုအပ်တဲ့ဝန်ဆောင်မှုလုပ်ငန်းများဆိုတာကဆေးရုံတွေဆေးဆိုင်တွေနဲ့စားတောက်ကုန်ကိုဝယ်ချမ်းမှုကုန်တိုက်တွေပါဝင်မှာပဲဖြစ်ပါတယ်။အဲ့ဒါတွေတည်းမှာမပါဝင်တဲ့ကျောင်းစားကြည့်တိုက်စားတောက်ဆိုင်နဲ့လမ်းဘေးဆေးဆိုင်တွေအကုန်ပိတ်ထားရမှာပါ။မြန်မာနိုင်ငံမှာလက်လုံလက်စားများပါတယ်။လမ်းဘေးဆေးတွေနေစားသမားတွေအလုပ်ကျန်းသမားတွေစတဲ့တစ်နေ့လုံးမှာတစ်နေ့စားရတဲ့လူဦးရေကအရန်များပါတယ်။စားတောက်ကုန်တွေကိုကြိုပြီးဝယ်ဆုထားဖို့ကသူတို့အတွက်မဖြစ်နိုင်သလိုလော်ဒေါင်းကာလလုပ်ငန်းခွင်တွေပိတ်သိမ်းခြင်းကသူတို့ကိုအင်မတန်ခက်ခဲတဲ့ကျင်းတဲ့ကြက်ထဲရောက်သွားစေမှာပဲဖြစ်ပါတယ်။အဆိုးဆုံးအခြေအနေကိုပြောရရင်သူတို့မှာစားစရာမရှိငတ်တဲ့အထိဖြစ်လာနိုင်ပါတယ်။လော်ဒေါင်းချမယ်ဆိုရင်သူတို့တွေအတွက်ထည့်သွင်းစဉ်းစားပေးဖို့လိုအပ်ပါတယ်။နံပါတ်2လော်ဒေါင်းရဲ့အချိန်ကာလလော်ဒေါင်းချတယ်ဆိုတာယောဂကုဆက်ပြန့်ပွားမှုကိုညှော်နှဲစေဖို့ဖြစ်ပါတယ်။ဒီရွယ်ချက်ကိုပြည့်မီဖို့အတွက်လော်ဒေါင်းကာလကအနည်းဆုံး၄ဘက်ခန့်ကြာမြင့်မှာဖြစ်ပါတယ်။ဒါတောင်လော်ဒေါင်းကာလရဲ့ခဏဦးဆယ်ရက်ခန့်အထိလော်ဒေါင်းကာလမစတင်မီကုဆက်ခံထားရတာတွေဆက်လက်ပေါ်ပေါက်နေဦးမှာဖြစ်တဲ့အတွက်အတီးပြုလူနာအရေးအတွက်တက်နေဦးမှာဖြစ်ပါတယ်။ထိရောက်မှုရှိဖို့အတွက်အနည်းဆုံးတစ်လနီးပါးချမှတ်ရမယ်လော်ဒေါင်းဟာအစိုးရအတွက်စီးပွားရေးအရာရောနိုင်ငံရေးအရာပါကြီးမားတဲ့စိန်ခေါ်မှုတစ်ခုဖြစ်နေမှာပါ။နံပါတ်3အစိုးရရဲ့ကြားကန့်ပေးနိုင်မှုလော်ဒေါင်းချတဲ့နိုင်ငံတွေမှာတော့လော်ဒေါင်းကြောင့်ထိခိုက်ခံစားရတဲ့အလုပ်သမားအိမ်တော်မိသားစုတွေနဲ့လုပ်ငန်းတွေအတွက်ကုစားပေးနိုင်မှုငွေကြေးစိုက်ထုတ်တာမျိုးတွေရှိပါတယ်။ဒါဟာအပေါ်ကဖော်ပြပေးခဲ့တဲ့ပုံမှန်အလုပ်မလုပ်ရရင်ငတ်မဲ့အခြေခံလူဒန်းစားတွေအတွက်အင်မတန်မှအရေးကြီးပါတယ်။မြန်မာနိုင်ငံမှာလော်ဒေါင်းလုပ်ဖို့စဉ်းစားမယ်ဆိုရင်အစိုးရရဲ့ကြားကန့်ပေးနိုင်မှုကိုလည်းထည့်သွင်းစဉ်းစားသင့်ပါတယ်။အဲ့ဒီလိုကုစားမှုတွေမပါဘဲလုပ်ငန်းတွေကိုအချိန်ကာလတစ်ခုထိပိတ်ထားဖို့ဆုံးဖြတ်မယ်ဆိုရင်လုပ်ငန်းရှင်တွေအတွက်လည်းမလွယ်သလိုအလုပ်သမားတွေအတွက်လည်းမလွယ်ပါဘူး။နံပါတ်၄မြန်မာနိုင်ငံရဲ့အခြေခံအဆောက်အအုံစည်ရင်းစရားတွေနဲ့အကျင့်ပြတ်ခြားစားမှုများအစိုးရကကြားကန့်ပြီးမယ်ငွေကြေးစိုက်ထုတ်မှုတွေပြီးမယ်ဆိုရင်တော့ဒီအကူအညီတွေဟာတကယ်အကူအညီလိုအပ်တဲ့သူတွေစီအရောက်ဖို့ကလည်းအရေးကြီးပါတယ်
နိုင်ငံသားမှာကစည်ရင်းတွေအတိအကျရှိတာဖြစ်ပြီးဘဏ်လုပ်ငန်းတွေကလည်းဖွံ့ဖြိုးတိုးတက်တာဖြစ်တဲ့အတွက်လိုအပ်တဲ့သူတွေစီကိုငွေကြေးအထောက်ပံ့ပေးဖို့တာတိတ်မခက်ခဲလာပါဘူး မြန်မာနိုင်ငံမှာကစည်ရင်းအတိအကျရဖို့ကလည်းခက်ခဲတဲ့အပြင်အကျင့်ပြတ်ချစားမှုကများလာတာမို့ပေးမဲ့အကူအညီတွေကပေးချင်တဲ့လူတွေစီအထူးရောက်ဆုံးနည်းလမ်းနဲ့မှန်မှန်ကန်ကန်မြန်မြန်ဆန်ဆန်ရောက်အောင်လုပ်ပေးဖို့လဲထည့်စင်စားရမယ်အချက်တစ်ခုဖြစ်ပါတယ်။နံပါတ်9မြန်မာနိုင်ငံရဲ့အခင်းကျင်းတဲ့လော်ရောင်းအကောင့်ထယ်ဖို့ခြင်းဒီအချက်ကအင်တာနက်ရေးကြီးတဲ့အချက်လို့ပြောလို့ရပါတယ်။ဒီနေရ
ကျွန်တော်တို့ရဲ့မလိုက်နာသူတွေစီကံချိုးဖောက်သူတွေကိုထိထိရောက်ရောက်ရေးယူဖို့ကနံပါတ်၁ရေးကြီးတဲ့ကိစ္စဖြစ်လာပါတယ်။ဒီလိုရေးယူမှုတွေလုပ်ဖို့အတွက်လက်နက်ကင်တပ်ဖွဲ့များရဲ့ပူးပေါင်းပါဝင်မှုကိုလိုအပ်ပါတယ်။တချို့လော်ရောင်းချတဲ့နိုင်ငံတွေဒေသတွေမှာလော်ရောင်းကာလအတွင်းအစိုးရမှလုပ်ပိုင်ခွင့်အပြည့်အဝရှိစေဖို့တနိုင်ငံလုံးဒေသတစ်ခုလုံးကိုအရေးပေါ်အခြေအနေကြီးညာရတာမျိ
ဒီကိစ္စကိုလည်းဒီလိုပဲဖြစ်ပါဘူးတကယ်လို့လော်ရောင်းချမယ်ဆိုရင်စာဝတ်နေရေးခက်ခဲကြက်တဲ့တော့မယ်တချို့နေရာတွေမှာပြစ်မှုတွေများလာနိုင်ပါတယ်ဥပမာဆိုရင်လူရဲမှုတွေဖြစ်လာနိုင်ပါတယ်ဒီအတွက်လက်နက်ကင်ဖွဲ့စည်းတွေလိုအပ်ပါတယ်ဥပဒေကိုအကောင့်ထဲပေါ်လုံဆောင်မှုအတွက်အရင်ဦးဆုံးရဲတပ်ဖွဲ့ရဲ့အင်အားကိုအသုံးပြုရမှာပါမလုံလောက်ရင်တော့စစ်တပ်ရဲ့အကူအညီယူရပါမယ် မြန်မာနိုင်ငံမှာလက်ရှိအစိုးရကလော်ဒေါင်းအကောင့်ထဲပေါ်အောင်လုံဆောင်မှုအတွက်ဒီလက်နက်ကိုင်ဖွဲ့စည်းတွေကိုအသုံးပြုနိုင်မှာလားဆိုတာကစဉ်းစားစရာပါအသုံးမပြုနိုင်လို့စက်မှတ်မှုမရှိဘူးဆိုရင်လေလော်ဒေါင်းဟာထိရောက်မှုရှိမှာမဟုတ်ပါဘူးဒါအပြင်တချို့နိုင်ငံတွေလိုနိုင်ငံတော်အရေးပေါ်အခြေအနေကြီးညာမယ်ဆိုရင်မြန်မာနိုင်ငံမှာဘယ်လိုဖြစ်ပေါ်လာမလဲဆိုတာစဉ်းစားရမှာပါ လက်ရှိနှစ်ထောင်ရှစ်အခြေခံဥပဒေမှာတော့အချုပ်အချာအာဏာကိုထိပါးလာတဲ့ကိစ္စတွေနဲ့ပတ်သက်လို့နိုင်ငံတော်အရေးပေါ်အခြေအနေကြီးညာရတဲ့ကြီးညာချက်ပဲရှိပါတယ်။ကုဆက်ယောဂနဲ့ပတ်သက်လို့နိုင်ငံတော်အရေးပေါ်အခြေအနေကြီးညာရတဲ့ပြဋ္ဌာန်းချက်တော်မပါဝင်ပါဘူး။ဒါပေမဲ့အချုပ်အချာအာဏာကိုထိပါးလာနိုင်တဲ့ကိစ္စတွေကြောင့်နိုင်ငံတော်အရေးပေါ်အခြေအနေကြီးညာလိုက်ရပြီဆိုရင်တော့ကာလွန်
ਨੇ ပြတ် ထန့် ချက် အခြေခံ ဥပဒေ မှာ မပါ ပေမဲ့ အရန် ထိ လွယ် ရှ လွယ် တဲ့ မြန်မာ နိုင်ငံ အရေး မှာ ဘာ မဆို ဖြစ် လာ နိုင် တာ မို့ ဒီ အချက် ကို လည်း ကြို တင် ပြီး ထည့် စဉ်းစား သင့် ပါတယ် အခက် မ သိင် ရင် မြန်မာ နိုင်ငံ ရဲ့ အခင် ချင်း တစ်ခု လုံး ပြောင်း လဲ သွား တာ မျိုး ဖြစ် နိုင် ပါတယ် နံပါတ် 6 လော့ဒေါင်း ရဲ့ ကောင်း ချိုး များ မြန်မာ နိုင်ငံ လို ကျန်း မာ ရေး အခြေခံ အဆောက် အအုံ မပြည့် စုံ တဲ့ နိုင်ငံ မှာ လော့ဒေါင်း က နေ ရရှိ နိုင် တဲ့ ကောင်း ချိုး တွေ ကို လည်း ထည့် မပြော လို့ မဖြစ် ပါ ဘူး လော့ဒေါင်း ချခြင်း အဖြစ် ယောဂ ကုသက် ပြန့် ပွား မှု လျော့ နေ လာ မယ် ကျန်း မာ ရေး ဝန်ဆောင် မှု တွေ အတွက် လုပ် နိုင် ကိုင် နိုင် နိုင် နေ ရှိ လာ မယ် ယောဂ ရှိ သူ နဲ့ ထိ တွေ့ ခဲ့ သူ တွေ ကို ပြန် လိုက် ရ တာ ပို့ ပြီး လွယ် ကူ လာ နိုင် တဲ့ စတဲ့ အချက် တွေ က မြန်မာ နိုင်ငံ လို နိုင်ငံ အတွက် အင်မတန် မှ အရေး ပါ လာ တဲ့ အကျိုး ကျေးဇူး တွေ ပါဒါပေမဲ့ဒါရီဟာလော့ဒေါင်းကိုထိထိရရောက်အကောင့်ထဲပေါ်နိုင်မှုပြည်သူတွေရဲ့ပူးပေါင်းပါဝင်မှုနဲ့တရားဥပဒေအရကြက်မက်ပေးနိုင်မှုတွေနဲ့ဓာတ်ရိုက်ချိုးကြနေပါတယ်နံပါတ်9လော့ဒေါင်းတစ်ခုသာဖြေလားကိုဗစ် -19 ကြောင့်လော့ဒေါင်းချတဲ့တရုတ်နိုင်ငံကတော့တကယ်အောင်မြင်ခဲ့ပါတယ်ဒါပေမဲ့လော့ဒေါင်းမချတဲ့တောင်ကိုရီးယားနိုင်ငံကလည်းကိုဗစ် -19 အချက်တည်းမှာအောင်မြင်ပါတယ်ကမ္ဘာ့ကျန်းမာရေးအဖွဲ့ WHO ကတော့သူတို့နှစ်နိုင်ငံလုံးကိုအတူယူစရာအဖြစ်သတ်မှတ်ထားပါတယ်။ဒါပေမဲ့မြန်မာနိုင်ငံအနေအထားအရအမှန်တမ်းဝန်ခံရရင်သူတို့နှစ်ခုလုံးကိုလိုက်လုပ်ဖို့ကအင်မတန်မှခက်ခဲပါတယ်။သူတို့ဟာနည်းပညာအရရောအခြေခံအဆောက်အအုံအရပါအရန်ချမ်းသာတဲ့နိုင်ငံတွေဖြစ်ကြသလိုစီးပွားရေးအရအင်အားတောင့်တင်းပြီးသားနိုင်ငံတွေဖြစ်ပါတယ်။မြန်မာနိုင်ငံလိုနိုင်ငံမျိုးမှာတော့လော့ဒေါင်းချရင်လည်းပြဿနာတွေတပုံကြီးရှိသလိုမချပြန်ရင်လည်းအီတလီလမ်းစဉ်ကိုလိုက်မှဆိုးရင်ရတာမျိုးတွေရှိပါတယ်။ဒါပေမဲ့တေချာတာကတော့လော့ဒေါင်းတစ်ခုတည်းသာအဖြစ်မဟုတ်ပါဘူး။အနည်းချုပ်ဆိုရရင်တော့တာဝန်ရှိသူတွေအကောင်းဆုံးဖြစ်မဲ့ဆုံးဖြတ်ချက်တွေကိုချမှတ်ဖို့ကြိုးစားနေကြတဲ့အချိန်မှာကျွန်တော်တို့ပြည်သူတွေအနေနဲ့တက်နိုင်တဲ့ဘက်ကဝိုင်းဝန်းလှုပ်ဆောင်ပေးဖို့အဓိကတိုက်တွန်းချင်ပါတယ်။တကယ်လို့သာကိုကကံကောင်းလို့နေပူမိုးရွာအလုတ်ဆင်းစရာမလိုတဲ့လူမျိုးဖြစ်နေတဲ့ဆိုရင်ကျေးဇူးပြုပြီးအိမ်မှာနေပေးပါမလိုအပ်တဲ့လူစုလူဝတွေကိုရှောင်ပေးပါဖြတ်သိမ်းပေးပါတချို့ဆိုတစ်နှစ်လုံးစီစဉ်ခဲ့ရတဲ့မင်္ဂလာပွဲတွေကိုအများအတွက်စဉ်းစားပြီးရက်ရွှေ့လိုက်ရတာမျိုးတွေတွေ့ရတာအင်မတန်မှကျေးဇူးတင်ရပါမယ်အကြောင်းမျိုးမျိုးကြောင့်ကိုက14ရက် quarantine လုပ်ဖို့လိုရင်လည်းတည်တည်ချာချာလုပ်ပေးဖို့အနုညွန့်တိုက်တွန်းလိုပါတယ်
လော်ဒောင်းအထိမဆောင်ကြပဲအခုကတည်းကအိမ်မှာနေလို့ရသူတွေအိမ်မှာနေပြီးကြရင်ပဲယောဂကုသပြန်ပွားမှုနှုန်းကိုတော်တော်ကြီးကျဆင်းသွားစေမှာပါအစိုးရကဥဆောင်ပြီးချမှတ်လိုက်တဲ့ကာကွယ်ထိန်းချုပ်မှုတွေကပိုပြီးထိရောက်တာအမှန်ပါပဲဒါပေမဲ့လော်ဒောင်းချဖို့ဆိုတာကထင်သလောက်မလွယ်ပါဘူးCOVID-19 အကျက်တဲမှာကျွန်တော်တို့အပါဝင်နိုင်ငံတော်အစိုးရနဲ့တာဝန်ရှိသူတွေအားလုံးဟာတလီတဲစီတခီတဲသွားသူတွေဖြစ်ကြပါဗျ။အခုလောလောဆယ်မှာလော်ဒောင်းအတွက်ဝိုင်းပြီးတောင်းဆိုတာလဲတောင်းဆိုလို့ရတယ်ဆိုပေမဲ့လော်ဒောင်းတစ်ခုတည်းသာအဖြစ်မဟုတ်တဲ့အတွက်အစိုးရအနေနဲ့တခြားချင်းကပ်မှုနီလန်းမျိုးကိုရွေးချယ်တယ်ဆိုရင်အဲ့ဒါကိုလက်ခံပြီးရှိတဲ့နေရာကနေအကောင်းဆုံးပူးပေါင်းပါဝင်ပေးစေချင်ပါတယ်။ကိုခန်းကဏ္ဍမှာကိုပြပြပြမြင်ထိထိရရောက်လုပ်နေတယ်ဆိုရင်ကျွန်တော်တို့မှာအောင်မြင်နိုင်ခြေပိုများမှာဖြစ်ပါကြောင်းတင်ဆက်လိုက်ရပါတယ်ဒီဗီဒီယိုလေးကိုတော့လူကြီးမင်းတို့ကြိုက်နှစ်သက်ကြလိမ့်မယ်လို့မျှော်လင့်မိပါတယ်နောက်နေ့တွေမှာလည်းဒီလိုစိတ်ဝင်စားဖွယ်ဗီဒီယိုအစ်တွေကိုဇက်တိုက်တင်ဆက်ပေးသွားမှာဖြစ်တဲ့အတွက်စောင့်မျှော်အားပေးကြပါအောင်လို့ပြောကြရင်းဒီအစီအစဉ်ကိုဒီနေရာမှာပဲနားခွင့်ပြုပါခင်ဗျာ။